ကိုဓာတ်ပုံကို AI ကတ်တုံးပုံစံပြောင်းနေကိုဒီဗီဒီယိုမှာပြပြပေးပါမယ်။ကိုရဲ့ဓာတ်ပုံဖြစ်ဖြစ်ကိုရဲ့ selfie photo ပဲဖြစ်ဖြစ် AI ကတ်တုံးပုံကိုပြောင်းနေကိုဒီဗီဒီယိုမှာပြပြပေးပါမယ်။လူမျိုးဗီဒီယိုကိုကြိုက်နေတဲ့တဲ့ဆိုရင် like and follow လုပ်ထားပေးပါအောင်။အကယ်၍ YouTube မှာကြည့်နေတဲ့ဆိုရင် subscribe လေးလုပ်ထားဖို့မမေ့ပါနဲ့။ဒါဆိုရင်ဒီဗီဒီယိုကိုစလိုက်ရအောင်။ကိုယ့်ရဲ့ဓာတ်ပုံကို AI ကတ်တုံးပုံစံပြောင်းခြင်းနဲ့ဆိုရင်ပထမဦးဆုံး application တစ်ခုကိုဒောင်းအောင်မှာဖြစ်ပါတယ်အဲ့ application က Play Store မှာရှိပါတယ်ကျွန်တော်တို့ Play Store ဝင်လိုက်ပါမယ် MEITU ဆိုပြီးရိုက်ချလိုက်မယ်ပေါ်ပေါ်မှာပြထားတဲ့ application ကို install လိုက်ရမှာဖြစ်ပါတယ် install ပြီးပြီဆိုရင်ကျွန်တော်တို့ဒါကို open လို့နှိပ်လိုက်ပါမယ်ဒီနှစ်ခုကိုအမှန်ကြီးချစ်လိုက်ပါ agree ဆိုတာလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်နှိပ်ပြီးပြီဆိုရင် application တဲ့ရောက်လာမှာဖြစ်ပါတယ် permission တွေပေးရမှာဖြစ်ပါတယ် continue ကိုဆက်နှိပ်ပါမယ်ပေါ်ဆုံးအချက်ချက်ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ application တွေရောက်လာတာဖြစ်ပါတယ်ဒီ application မှာ AI ကတ်တုံးပုံစံဖိုတိုကိုဘယ်လိုပြောင်းအောင်လဲဆိုရင်ကျွန်တော်တို့ဒီဘက်ကိုနည်းနည်းတွန်းအောင်မှာဖြစ်ပါတယ်ဒီဘက်ကိုနည်းနည်းတွန်းအောင်မှာဆိုရင်ကျွန်တော်တို့ဒီဘက်တွန်းလိုက်မယ်နောက်တစ်ချက်ထပ်တွန်းလိုက်ပါမယ်တွန်းလိုက်ပြီဆိုရင်ကျွန်တော်တို့ဒီနားလေးမှာ animate ဆိုတာရှိတယ်ဒီ animate ကိုတစ်ချက်ဝင်ရမှာဖြစ်ပါတယ်enemy ကိုဝင်ချင်းဟိုသူက gladi ထက်တန်းရောက်သွားမှာဖြစ်ပါတယ် gladi ထက်ရောက်မသွားဘဲနဲ့ကျွန်တော်တို့ပါမချင်းနဲ့ထပ်တောင်းနေတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပါမချင်းကိုပေးလိုက်ပါမယ် gallery ထဲရောက်လာပြီဆိုရင်ကြိုက်တဲ့ပုံကိုရွေးလိုက်ပါရွေးပြီးွားပြီဆိုရင်ကျွန်တော်တို့ application နဲ့တန်းရောက်လာမှာဖြစ်ပါတယ်ဒီရောက်မှာ animation တွေအများကြီးရှိနေပါတယ်ဒီထက်ကကျွန်တော်တို့ကြိုက်တာကိုရွေးပြီးတော့ကျွန်တော်တို့ photo ကိုကတ်တုံးပုံစံပြောင်းလို့ရပါတယ်ဒီအောက်ဆုံးမှာရှိနေတဲ့ animation ကိုနှိပ်လိုက်တာနဲ့သူကဖုန်းနံပါတ်တောင်းမှာဖြစ်ပါတယ်ဒီ channel ဆိုတာလေးကိုတစ်ချက်နှိပ်ကြည့်လိုက်ပါမယ်ကျွန်တော်တို့ရဲ့ country ရဲ့ဖုန်းနံပါတ် 3965 ဆိုတဲ့ဟာလေးကိုထည့်ရမှာဖြစ်ပါတယ်ဒီနေရာနှိပ်လိုက်တာနဲ့3965ရှာလို့ရတယ်လို့မြန်မာဆိုပြီးတော့လည်းရှာလို့ရပါတယ်ကိုယ့်ရဲ့ဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါဖုန်းနံပါတ်ရိုက်ထည့်လိုက်ပြီဆိုရင်ဒီဟာလေးကိုနှိပ်လိုက်ပါဒီမှာပြထားတဲ့ဟာလေးကိုဒီမှာရေးပြရမှာဖြစ်ပါတယ်ပြီးရင်ဒီမှာ confirm ကိုနှိပ်လိုက်ပါနှိပ်ပြီးွားပြီဆိုရင်ကျွန်တော်တို့ဖုန်းနံပါတ်OTP နံပါတ်ကြလာမှာဖြစ်ပါတယ်အဲ OTP နံပါတ်၄လုံးကိုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ် agree ကိုဆိုပြီးတော့နှိပ်လိုက်ပါမယ်နှိပ်ပြီးွားပြီဆိုရင်ခုနဒီ animation chinese animation ကကျွန်တော်တို့ဒီမှာ process လုပ်နေတာတွေ့ရပါတယ်ခဏတော့စောင့်ပေးရမှာဖြစ်ပါတယ်တကယ်လို့ line ကောင်းနေဆိုရင်အရင်မြန်ပါတယ်နောက်ပုံကိုကျွန်တော်တို့ cartoon ပုံစံ chinese cartoon ပုံစံလေးပြောင်းသွားတာဖြစ်ပါတယ်နောက်တစ်ခုလည်းနှိပ်လို့ရပါတယ်ကျွန်တော်တို့နောက်တစ်ခုဆန်းကြည့်ရအောင်တောင်းသွားတာဖြစ်ပါတယ်နောက်ဒီထက်မှအများကြီးရှိနေပါတယ်ကြိုက်တာကိုကျွန်တော်တို့ရွေးပြီးတော့လုပ်လို့ရပါတယ်ဒီဆေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ gallery ထဲမှာ save ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ save နှိပ်လိုက်ပြီဒါမှကျွန်တော်တို့ gallery ထဲကို save ဖြစ်သွားတာဖြစ်ပါတယ်ဒါသူ gallery ထဲကိုဝင်ကြည့်လို့ရပါပြီအားလုံးနားလည်မယ်လို့ထင်တဲ့ဒီဗီဒီယိုကိုဒီမှာပဲဆုံးသတ်လိုက်ပါမယ်နောက်ဗီဒီယိုမှာတွေ့ရအောင် Thanks for watching